စစ်ကောင်စီတပ်စခန်းချထားတဲ့ရှမ်းပြည်နယ်တောင်ပိုင်းဖေကုံမြို့နယ်စောင်းနှန်းခန်းရွာမှာမေလ16ရက်နေ့ညနေကနေနေမီးရှို့ခံရတယ်လို့မျက်မြင်တွေ့ရှိသူနဲ့ဖေကုံပြည်သူ့ကာကွယ်တပ်ထံကနေသိရပါဗျ။ညနေ9နာရီလောက်မှာတရွာလုံးမီးလောင်ကျွမ်းနေတာကိုရွာနဲ့3မိုင်လောက်အကွာမှာရှိတဲ့ဖေကုံအင်းကြီးလေးကျွန်းပေါ်ကနေမြင်တွေ့ခဲ့ရတယ်လို့စောင်းနှန်းခန်းရွာနဲ့6မိုင်လောက်အကွာမှာရှိတဲ့နန်းစွတ်ရွာကအသက်25နှစ်အရွယ်ဒေသခံအမျိုးသားတဦးကပြောပါဗျ။ဆောင်နှခန်းရွာနယ်၈မိုင်လောက်အကွာမှာရှိတဲ့ညောင်ရွှေမြို့နယ်ထီထီကျေးရွာကစစ်တပ်စခန်းကိုမေလ၁၂ရက်နေ့ကပြည်သူ့ကာကွယ်ရေးတပ် PDF ကသိမ်းခဲ့ပြီးစစ်ကောင်စီဘက်က15ဦးတေက5ဦးဖမ်းခံရပြီးတဲ့နောက်ဖေကုံအင်းတဝိုက်မှာစစ်တပ်ကနေမြေရှင်းလင်းရေးလုပ်နေတာပါ။ဒီရွာလုံးမိခိုးတွေနဲ့အကုန်လောင်လာတာ။ဒီရောင်ရချင်းတီမိတာတွေကမြင်လို့ရတာပေါ့နော်။ပြီးတော့ဒီမနေ့ပိုင်းကမိတာတွေကမသိရတော့ဘူး။မိခိုးနည်းနည်းပဲကျန်တော့တာပေါ့။ဆောင်နှန်းခဲရွာအတွင်းမှာစစ်တပ်ရှိနေစေဖြစ်တာကြောင့်ပျက်စီးဆုံးရှုံးမှုအတိအကျကိုတော့မသိရသေးဘူးလို့သူကဆက်ပြောပါဗျ။ Facebook မှာပြန့်နှံ့နေတဲ့ကောင်းကင်ဓာတ်ပုံတွေအရဖေကုံအင်းအရှိမြောက်ကမ်းမှာရှိတဲ့အင်ဂျင်55လုံးလူဦးရေ345ယောက်နေထိုင်တဲ့ဆောင်နှန်းခဲရွာအနှံ့မှာမီးလောင်ကျွမ်းနေတာကိုတွေ့ရပါဗျ။မေလ၁၂ရက်နေ့ကထီရိယာစကန်ကို PDF တွေတင်ခဲ့တဲ့အချိန်ကလေးကစစ်ကောင်စီဟာလက်နက်ကြီးတွေနဲ့ပစ်ခဲ့တာကြောင့်ဆောင်နှန်းခဲရွာကနေတိတ်ရှောင်နေကြရတဲ့အတွက်အခုမီးရှို့ခံရတဲ့ပြည်စင်မှာလူထိခိုက်မှုမရှိဘူးလို့ဒေသခံတချို့ကပြောပါဗျ။ရွာမီးရှို့မခံရမီတရက်လိုဖြစ်တဲ့မေလ15ရက်နေ့ကဆောင်းနှန်းခန်းရွာအနားမှာတိုက်ပွဲဖြစ်ခဲ့ပြီးစစ်တပ်ကတိုက်လေရင်နဲ့ဘုံလာကျဲခဲ့တဲ့အတွက်အဲ့ဒီနေ့ညမှာပဲဒေသခံကာကွယ်အဖွဲ့တွေကစုခွာသွားတယ်လို့နန်းစွရွာကဒေသခံတို့ကဆိုပါတယ်။တိုက်ပွဲပြီးမှရွာရှိဘက်တောင်ကုန်းပေါ်မှာစစ်ကောင်စီဘက်ကတက်ဆွဲနေတာကြောင့်ရွာနီးချုံဆက်တွေဖြစ်တဲ့လွယ်ပေါ်နန်းပေါ်လုံးနန်းစွရွာကဒေသခံတွေပါထွက်ပြေးနေရတာပါ။အဲ့တော့ကျွန်တော်ဆောင်းနှန်းခန်းရွာမှာတော့စစ်တပ်ပဲတန်နေရတာ။သူဒီလေလာတဲ့ဘယ်သူမှမရှိအောင်ကျတော့သူရှိုးရတယ်ဒါတော့တော့ဒီကုရမ်းမင်းပြည်မဲ့ဒီမှာဘယ်သူမှမရှိတော့ရွာရှိဘက်တောင်ကုန်းမှာစစ်တပ်ရောက်ရှိနေပြီးမေလ18ရက်နေ့မနက်ထီတက်ဆွဲထားကြောင်း drone နဲ့ရိုက်ကူးထားတဲ့ဓာတ်ပုံတွေကိုပြသပြီးဖေကုံ PDF တရင်နှစ်တာဝန်ရှိသူတို့ကအတည်ပြုပါတယ်ရွာနဲ့တက်ရဲ့တောင်ပေါ်မှာပဲရောက်နေတာစစ်တပ်ကတရင်လေးကအဲ့နားမှာလေနဲ့အဲ့ဒီတောင်ပေါ်မှာဘုံကျဲလို့လေသူတို့ရှိတဲ့နေရာမှာသူကအဲ့ညမှာတိုက်ပွဲဖြစ်တယ်ဖြစ်ပြီးတော့ဒီနေ့ဘုံလာကျဲတယ်ဘုံလာကျဲတော့ကျွန်တော်တို့ကနောက်ကိုတဆင်းဆုပ်လိုက်တယ်အဲ့လိုရှောင်နေလိုက်တဲ့အခါကျတော့ကျွန်တော်တို့ကခဏနေတော့အဲ့ညမှာဘုံကျဲတော့တာပဲဘုံကျဲပြီးသူကအဲ့ညမှာညာနေဖို့အတွက်ကိုဟိုဘုံကျဲပြီးတော့အဲ့ညမှာหนีလိုက်တော့တာကျွန်တော်တို့ရဲဘော်ရဲ့အလောင်းတော်ကိုချက်ပြီးရဲဘော်ကြီးမကောက်နိုင်သေးဘူးလေစစ်ကောင်စီထိန်းချုပ်ထားတဲ့မေလ18ရက်နေ့ထုံးနိုင်ငံပိုင်သတင်းစာတွေမှာတော့ဖေကုံအင်းအနောက်ဘက်မှာရှိတဲ့ဟိုတိန်တောင်ကလှေတွေနဲ့ရောက်ရှိလာတဲ့ဒေသခံကာကွယ်ရေးအဖွဲ့တွေကစောင်းနှန်းခန်းကျေးရွာကိုမီးရှို့ခဲ့တာဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါပေမဲ့လည်းမီးရှို့မှုဟာစစ်ကောင်စီတပ်ရဲ့လက်ချက်သာဖြစ်တယ်လို့ဖေကုံ PDF တာဝန်ရှိသူတို့ကပြောပါတယ်။ဟိုတနင်္ဂနွေကဒီရွာမှာမီးရှို့တာမဟုတ်ဘူးလေ။သူတို့လုံးဆင်းနေဟိုမှာသခိုင်းဘက်တွေမှာလည်းမီးရှို့တယ်။ဒီမော့ဆိုဘက်မှာလည်းမီးရှို့သွားတယ်ဟိုဒီမိုးပြောင်းမှာဖြစ်တော့လည်းသူတို့မီးရှို့တယ်နေရာတိုင်းသူတို့ရှို့နေတယ်လေအဲ့ဒါဒီတစ်ခုပါပဲလာကွက်ပြီးတော့သူတို့ဒီတစ်ခုရှို့တာပါဆိုတော့လေဒါကဒီလူရှိနေရာပဲပေါ့စစ်တပ်ရဲ့အခုလိုလှုပ်ဆောင်မှုတွေကြောင့်စပားဆိုင်ပြုဖို့မြေထွန်ရက်ပြီးချိန်မှာအဝိတ္တထေကိုတစ်ခုနဲ့ရိုက်ကော်မျိုးကိုမိသားစုလိုက်ထွက်ပြေးခဲ့ရပြီးဘဝရည်တည်ရေးအတွက်ဒုက္ခတွေ့နေရတယ်လို့အသက်62နှစ်အရွယ်ရွာသားတဦးကပြောပါတယ်နောက်ဆုံးကျတော့ထွက်ပြေးရတယ်တမကောက်အိမ်နဲ့မိနောင်သွားပြီးစေအရင်ရန်ပူပန်နေရတယ်ပေါ့နော်လာမင်းကြီးကြာပါစားမလဲနော်ကိုနေကြီးထိုင်ရလို့နေမလဲဘယ်လိုထိုင်ရလဲဆိုတော့ခါမလဲသူကြုံရှိတဲ့ခါကျတော့အလီမျိုးသားကြာမီခါတကြုံရတဲ့ခါကျတော့ဘလို့မပြတ်တော့ရမှာစောင်းနှန်းကန်းရွာမှာ2020ခုနှစ်ကမှဆောက်လုပ် PC ထားတဲ့နှစ်ထပ်တိုင်မှာပရီဘော့ကအစုံနဲ့ရှိပြီးဝန်ဆာအတွက်တူတောင်ထားတဲ့စပတ်ကြီးပါထားခဲ့ရတယ်လို့သူကဆက်ပြောပါတယ်လက်ရှိမှာစည်ရစ်တင်မာနေတာကြောင့်ဖေကုံမြို့နယ်အတွင်းကကျေးရွာပေါင်း20လောက်ကဒေသခံထောင်နဲ့ချီပြီးအိုးအိမ်စွန့်ခွာတိမ်းရှောင်နေရပါတယ်။ဒီတော့ဝင်လာရင်တော့လေပေါ်တာလောင်တော့ကျွန်တော်တို့ကဘလုံးလေးလောင်ပါပဲပြီးတော့နှစ်ဆုံးလေးလောင်ပါပဲ။တုံးရွာဆက်နေတော့လေမူပြေဖက်မှလည်းအများကြီးလောင်ပြီးပြီလေတမန်အိမ်နေတယ်ဒါပေမဲ့ဒီဖက်မှလည်းလောင်ရင်လည်းမပေါက်နိုင်တော့ဘူးလေကျွန်တော်တို့လည်းပါလို့မမြောက်တော့ကျွန်တော်တို့တာနေကြလားပိုပြစီရောတပူရှိတဲ့စီစီရောကိုတော့တည်ပြီးကြလားတော့ရှိပါပြီ။အနာသိမ့်ပြီးတနစ်ကျော်အတွင်းဂရင်းဒီဒေသမှာစစ်တပ်လက်ချက်နဲ့ပျက်စီးခဲ့တဲ့နေအဆောက်အဦပေါင်း600ကျော်ရှိတယ်လို့ကရင်နီအရက်ဖက်လူမှုအဖွဲ့ကွန်ရက်ကအခုလအစောပိုင်းမှာထုတ်ပြန်ထားပါတယ်။စစ်ကောင်စီဟာသူတို့ကိုခုခံတဲ့နိုင်ငံအနှံ့ကဒေသအများပြားမှာရွာလုံးကျွမီးရှို့မှုတွေရှိနေပေမဲ့စစ်တပ်ဘက်ကဒီဖြစ်စဉ်တွေအပေါ်မှာအမြဲလိုလိုညှဉ်းဆန်ထားပါတယ်။အခုဖြစ်ပျက်ခဲ့တဲ့ဆောင်းနှန်းကန်းရွာဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကိုတိုက်တက်မေးမြန်းနိုင်တာတော့မရှိသေးပါဘူးခင်ဗျာ။